channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါ Star Channel ရဲ့ History Season ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဒဏ္ဍာရီပုံမြင်များစွာနဲ့မင်းမလာကျုံအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံမှာကျုံတွေများစွာရှိတဲ့နိုင်ငံမှာအရာဝတီတိုင်းဘိုးကလေးမြို့မှာရှိတဲ့မင်းမလာကျုံကလည်းတစ်ခုအပါဝင်ဖြစ်ပါတယ်မိမလာကျွန်းကလှပတဲ့ကျွန်းတစ်ခုဖြစ်တယ်လို့တော်ရန်ဒရိစံဘီမဲ့တော်လည်းဖြစ်ပါတယ်။မိမလာကျွန်းတက်တော်ကျွိုင်းကဒီအတော်မျိုးစားဖြစ်ပြီး52.9 area studio မှာကျယ်ဝန်းပါတယ်။1986ခုနှစ်မှာကျွိုင်းတက်တော်အဖြစ်စတင်သတ်မှတ်ခဲ့ပြီးဒီအရောက်ဒေသတွေမှာပောက်ရောက်ရှင်သန်နိုင်တဲ့ဖြူ၊ဖြူချောက်၊လမုလမဲ့၊ကနဆုမထမစားတဲ့အပင်တွေအများဆုံးပောက်ရောက်တယ်လို့လည်းသိရှိရပါတယ်။မြန်မာနိုင်ငံမှာဧကအနေငယ်သာကြန့်ရှိရဲ့ DA တော်ရဲကမှမင်းမလာကျွန်းကအကြီးဆုံးကျွန်းဖြစ်ပါတယ်။ DA တော်ရဲကစက်တိုက်ပြုံးတင်းနေပြီးမြန်မာနိုင်ငံမှာတစ်နှစ်ကို900ခိုင်နှုန်းပြုံးတင်းလျက်ရှိနေရဆိုတာကိုလည်းသိရပါတယ်။ DA တော်ရဲပြုံးတင်းရတံပိုးကိုလည်းပြီးခဲ့တဲ့အနာဂတ်မုန်တိုင်းမှာတွေ့ခဲ့ရပါတယ်။ DA တော်ရဲကအများကြီးအကာအကွယ်ပေးခဲ့တဲ့အတွက် DA တော်ရှိရဲ့ဒေသတွေကမရှိရဲ့ဒေသတွေထက်အသေးအပြောက်အလွန်နည်းခဲ့ပါတယ်။အေဒီတိုင်းတွင်မှာဒီအတော်ပမာဏယုံနေလာပြီးနာခေမုံတိုင်းတန်ကိုအပြင်းထန်ခံစားရပြီးတော့လူအများအများသိဆုံးသွားခြင်းဖြစ်တယ်လို့လည်းလက်စီယိုကတစ်တော်ကြီးရပညာရှင်တဦးကဆိုခဲ့ပါတယ်။ကျုံရဲ့ area အများစုကပင်လယ်ရေမျက်နှာပြင်နဲ့တပြေးရဲဖြစ်ပြီးအမြင့်ဆုံးနေရာကပင်လယ်ရေမျက်နှာပြင်ထက် 25 မီတာခန္ဓာမြင့်ပါတယ်။ဒါကြောင့် 2008 ခုနှစ်မေလနာခေမုံတိုင်းကာလမှာရိုက်ကူးခဲ့တဲ့ဂျိုတူတပ်ပုံမှာမိမလာကျုံတစ်ခုလုံးပင်လယ်အောက်ရောက်နေရကိုတွေ့မြင်ရတာပဲဖြစ်ပါတယ်။မိမလာကျုံမှာဒီတော်တစ်ပင်အမျိုးအစားပေါက်29မျိုးခန့်ပေါရောက်လျက်ရှိပြီးရှိပြီးသားတစ်တော်ကိုထိန်းသိမ်းတာအပြင်ဒီတော်အပင်တွေကိုစိုက်ပျိုးပြီးတစ်တော်ပြန်လည်ထူထောင်ခြင်းကိုလည်းဆောင်ရွက်လျက်ရှိပါတယ်။ဘေးမဲ့တော်မှာဒရဲ၊ဖြံ၊လိမ့်၊တော်ဝက်၊တော်ခွေ၊မိချောင်းနဲ့အပါအဝင်သရိစံအမျိုးပေါင်းများစွာကိုလည်းဘေးမဲ့စောင့်ရှောက်ထားပါတယ်။ထူကြချက်ကရှားပါတဲ့ငှက်မျိုးစိတ်တွေအပါအဝင်ငှက်မျိုးစိတ်ပေါင်း34မျိုးခန့်ရှိတဲ့အတွက်ငှက်ကြည့်ဝါဒနာရှင်နဲ့အလွန်ပင်စိတ်ဝင်စားတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ရှေဝက်နဲ့အေယော်ဒီလက်ပိုင်းတွေလည်းတခါတရံမှလာရောက်ကြဆာကိုတွေ့ရှိရပါတယ်။မြမပလဲနဲ့ငားလုံငယ်နဲ့တက်တော်ရည်ရဦးစီးဌာနတို့ပူပေါင်းပြီးတဘာဝမိချောင်းဝင်းမှုထင်းသင်းရည်ကိုဆောင်ရွက်လျက်ရှိပါတယ်။တာဂေတာမိချောင်းဝင်းမှုရေးစခန်းကမိချောင်းတာပေါက်တွေကိုမိမလာကျုံမှာတဘာဝအတိုင်းမွေးမြူပြီးတော့ထိန်းသိမ်းဆောက်ရှောက်ထားပါတယ်။မိမလာကျုံကိုအခြေပြုပြီးမိချောင်းကောင်ကြီး2600ခန့်နေထိုင်မယ်လို့ခန့်မှန်းထားပြီးအေယာဝတီမြို့ကကျုံမော့ဒေသမှာနေထိုင်ကြဆားရဲ့မိချောင်းအားလုံးရဲ့သုံးပုံနှစ်ပုံဖြစ်ပါတယ်။မိချောင်းတွေကိုစောင့်ကြည့်ထိန်းသိမ်းဖို့အခြေခံစခန်းကိုထော်ပိုင်းချောင်းမှထားရှိပြီးကျုံပက်လယ်မှာလည်းကိစခန်း၉ခုနဲ့စောင့်ကြည့်လျက်ရှိပါတယ်။ကျုံပေါ်မှာရှိတဲ့တောရန်ထရိတ်ဆန်နဲ့မိချောင်းတွေတာမကကျုံပေါ်နဲ့ကျုံနီးတက်မှတ်နေရာတွေမှာငားနဲ့ပစုံဖန်စီခွင်းနဲ့မွေးမြူခွင်းအားလုံးကိုဥပဒေအရတားမြစ်ထားလို့လည်းသိရှိရပါတယ်။မိမလကျုံနဲ့ပတ်သက်တဲ့ဒဏ္ဍာရီပုံမြင်တွေကလည်းစိတ်ဝင်စားဖို့ကောင်းလာပါတယ်။တမိုင်းကြောင်အနေနဲ့ကျုံပေါ်လာတဲ့တက်တန်းကမကြာမြင်လာသေးဘူးလို့လည်းယူဆစရာရှိပြီးအစောဆုံးအနေနဲ့ဆက်ရှိရာစုခန့်မှပြပြက်ခဲ့လို့လည်းမှတ်တမ်းရှိပါတယ်။ရှင်မြမရာဇဝင်တွေနဲ့မွန်ရာဇဝင်တွေမှာလဲကျုံးချောက်ဖော်ပြထားတာကိုတော့မတွေ့ရှိရပါဘူး။ခရစ်နှစ် 1959 ခန့်မှာအလောင်းမင်းတရားကြီးအမြမနိုင်ငံကိုတင်သွင်းစင်မှာဩဇာမခံယူလို့တဲ့ကျုံတုံးမျိုးစားမွန်မျိုးစားကြီးပညာစီရဗိုလ်ကလေးမျိုးတမိုင်းမှာတော့မွန်မင်းပညာစီရလို့ဖော်ပြပါရှိပါတယ်။သူရဲ့နောက်လိုက်နောက်ပါတွေကပင်လယ်ပိုင်းကိုထွက်ပြေးတင်းရှောင်စင်မှာမိမလာကျုံးမှာကာလာတစ်ခုအထိစခန်းချနေထိုင်ခဲ့ကြတယ်လို့သိရပါတယ်။မျိုးသားကြီးစီးနေလာတဲ့အလေကြီးရဲ့ဦးပိုင်းကထော်ပိုင်းချောင်းဒီမှာဒီနေ့တိုင်ရှိသေးရလို့လဲဆိုကြပါတယ်။အဲဒီဒေသကနှစ်ကိုးခွဲယုံကြည်မှုမှထင်ရှားတဲ့နေတပါဖြစ်တဲ့ရင်းငယ်ပိုင်ဦးရှင်ကြီးရဲ့ဇာတိလည်းဖြစ်ပါတယ်။ဦးရှင်ကြီးကဒီနေ့တိုင်နေထိုင်လျက်ရှိရလို့လဲဒေသခံတွေကယုံကြည်ကြတဲ့ကျွန်းညိုကြီးကျွန်းကမင်းမလာကျွန်းရဲ့မြောက်ဘက်မှာတည်ရှိပါတယ်။ရင်းငယ်ပိုင်ဦးရှင်ကြီးရဲ့မွေးဖွားရနေရာနဲ့ပတ်သက်ပြီးအနေငယ်သဘောထားကွဲလွဲနေတာကိုလည်းတွေ့ရပါတယ်။တချို့ကဥရှင်ကြီးကိုကျွညိုကြီးမှာပဲမွေးခဲ့လို့ယုံကြည်ကြပြီးတချို့ကလည်းဥရှင်ကြီးရဲ့မွေးဖွားရာဇာတိကပြုံမွေးကျွနဲ့ညနေချင်းဆိုင်မင်းမလာကျွမှာဖြစ်တယ်လို့ယူဆကြပါတယ်
มีดูเป็นสุดเลยที่ถ้าคนนี้ก็สวยและหล่อจีมาวีจงก็ไม่ได้นักจีเนียร์เลยยุ่งจีจ้าวเลยจงนี่มาเปลี่ยนสุก็สักมาไม่ใช่สิบูทุกที่มีเจ้าหนี้กูจะไม่ใช่บุรุษสุดจ้าวเลยที่เดียวมาใช่มีเจ้าหนี้อารมณ์ก็เรียนไปอุ้งเชิงจีสามสาวที่ที่เดียวเลยสุดจ้าวเลยที่ตรงที่อามาเรียนใช่ไม่สุยอุ้งเชิงจีก็มีเจ้าหนี้ใจลิ้มเลยเลยยุ่งจีจ้าวเลยเนี่ยมันจะมีเนื้อเดือดงับเพื่อพักเพื่อคุ้มะนั่นเองจะได้เป็นยาเสพติดยาวก้ามีเจ้าหนี้กูจะป่วยยัยผู้แต่ตอนทานาก็ต้องยังสิ้นตัวไล่ป่าเปลี่ยนไม่มาละจงกูลาอยู่ยามามีเจ้าหนี้กังทะเลมาด้วยยาเจ้าที่ท่านแค่นี้จะเป็นเจ้าอียามาดูมากระโหลกไปเปลี่ยนอุ้งเชิงจีก็กระโหลกอักขมามีเจ้าหนี้ปล่อยลุสูจาไว้ไม่มาละจงเอาข้อสุญญากาศจงกูลาเหนียวจีดีดอริกะแกนเซมะไม่มาจีวีแดนซีพี่ยศเทียงเทียนละอังลาปะหุยซาจงพิจิตรุเลสุจาวาริอุตุยาดีโตกุมีสุเอสกังะสิเนมังกันเกตโลตบาวะปงเวจิงพิจิจิงยาดีอุตุยังเลเจรุเนอตุเอียวดีไตด้วยดีดอริอคันกันนากะปูลุรังเยปาเลยานิบาริดีดอริโกจมารุอัญญะซงเปียนทูทาวไนโบโลวาริจมารุเยนามโยซะเตโกไซเนเนตดอริเนอตุดีดอริโกฉิดะถิงถิงตะเถสิทธิ์ตะโกอมวยปิจายาบะเมเอียวดีละบายนี่อปาวินกะบาวมาမျိုးတုံးပြောက်ွယ်မဲ့အန်ဒီရဲ့ဂျုံတွင်းနေရတဲ့တက်ရှိမျိုးစိတ်တွေကကျုံးကိုအမီပြုတ်ပြီးတော့ရှင်သန်နေကြရပါတယ်။ကဘာဝမှာသုံးကောင်မဲ့ကြံရှိရတဲ့ဒီအေဂျောစင်နေဟာလေမိမလာကျုံးနဲ့ပြင်းပြဲကျုံးဝိုင်းအနီမှာစက်စားကြရလို့သိရပါတယ်။မိမလာကျုံးကဘိုးကလေးမြို့ဝနဲ့ကတုံကနီမြို့ဝတို့အကြားရန်ကုန်မြို့မှာအနောက်တောင်ဘက်ခန့်မှန်းကီလိုမီတာ130အကွာတိုင်းတည်ရှိပြီးဘိုးကလေးမျိုးကဆိုရင်တောင်ဘက်19ကီလိုမီတာ12မိုင်အကွာမှာရှိတဲ့ဒီအေတော်ရီနဲ့လာပါတဲ့အကျုံတကျုံပဲဖြစ်ပါရယ်